ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်16ရက်တလ62ခုနှစ်၌ကျောင်းမကြီးတော်တင်လာနှင့်ယောဂီများအားအထူးဟောကြားဆုံးမတော်မူအပ်သောတမာရိတည်ကြည်မှမက်ပညာရနိုင်ပုံအလုပ်ပေးတရားတော်တမာရိကိုရင်ပွားများကြတာကွာတမာရိကိုရင်ပွားများကြတယ်တမာရိဆိုတော့အခုရအောင်ကြောက်ပြီးစိတ်နဲ့နိုင်ပြီးတော့ဘယ်လိုဆိုတမာရိနာနဲ့ဆန္ဒအာနာပါနကဖြစ်တယ်ဒီလိုလိုကိုကြောက်ပြီးသိအဲ့ဒါကရိုးရိုးဆိုတဲ့တမာရိရအဲဒါကတမာရိနဲ့ဆိုတာဟုတ်ပါအားလုံးကိုကျွန်တော်ပြောဒီလိုမှမတော့မတော်။နောက်ရတဲ့နေရာကြားရတာတည်း။ဒါဖြစ်လို့နောက်ရတဲ့နေရာကြားရတဲ့နေရာဆွဲရတယ်ဆိုလို့သမာဓိရှိလို့အပ်တယ်။ဒါရင်ဒီကတည်းကနောက်ရတဲ့နေရာကြားရတာ။အဲဒီသမာဓိရှိတဲ့ပုဂ္ဂိုလ်တရားကသမာဓိရှိလာလို့ပါလို့ဆိုတော့အားကြီးအားကြီးကလည်းဒီလိုထားတယ်အဲ့ဒါကိုအလုံးလုံးနဲ့အလုံးကိုအသားမရဘူးဆိုတဲ့ပုဂ္ဂိုလ်ကဒီမှာကိုယ်တိုင်ဒီလိုဆန်းဆန်းသိအားကြီးရတဲ့အဲ့ဒါကြီးဒီလိုဒီလိုတော့ဆက်လိုက်ဒီလိုကြည့်ဒီလိုကဝန်တာတယ်ဝန်တာတယ်ဒီကဆက်လာတယ်ဆက်လာပြီးဒီလိုဒီမှာဆက်တယ်ဘာနဲ့ဆိုမတော့အဲ့လိုသိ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 ပြောနေတယ်ဆန္ဒနဲ့နိုင်ရရတယ်သိတယ်မှမပြောရဘူးဘယ်မှာလဲတမာရိယာဘူးအဲ့ဒါဒါလည်းလည်းပြန်လာနော်အဲ့ဒါလည်းလက်ကြဒီလိုပဲအဲ့ဒါနဲ့ဟုတ်ကဲ့ပါဘုရားကဘယ်လိုလဲဒီလိုပြရတယ်ဘယ်တော့အဲ့ဒါသတိဝင်ပြီးမှန်မှန်ဆက်အဲ့ဒါဒီကရံလို့ဆန္ဒနဲ့မလို့ရတယ်ဒီစိတ်ကိုအပြေတော်ကိုတည်းကနေသူပြည့်တယ်စိတ်ကိုနိုင်လို့အောင်ရအခုဒါလေးတဲ့ပုဂ္ဂိုလ်ကဒီကစားမယ်လို့မှတ်တာဘယ်လိုဆိုနိုင်တော့ဘူးဘယ်လိုကြောင့်ပြောရတာဟောရတယ်လို့ဆိုအခုစားရတတိယလို့ဆိုနေဒီဆက်တယ်တယ်လို့ဆိုတတိယဆိုဆက်တယ်မောဆက်တယ်တယ်ဆိုတယ်ဆက်တယ်တယ်အဲ့ဆိုတော့တတိယလို့ဆိုနေတတိယလို့ဆိုနေတတိယတဲ့ငါရဲ့ဒီသားလို့ဆိုရင်ဒီစိတ်ကိုလည်းသူအဲရက်သက်သက်ပြောနေလို့ဆိုရင်ငါကလည်းဆက်မှာအဲဒါကိုဒီကောင်နန်းတာလည်းပါတော့အဲ့ဒါကမရဘူးဒါကြောင့်အဲ့ဒါသမာဓိလို့ဆိုတာဒါမာရိသမာဓိဘာကြည့်ကြည့်တော့ဘုရားရဲ့ဒါရိကကျောင်းမှာကြာသမာဓိကိုကျောင်းမှာကြာဒါကြောင့်အားလုံးလည်းပြန်မှာအဲ့ဒါကတရားနာတာဟုတ်တယ်အဲ့ဒါကသမာဓိကိုဆန်းနေမနဲ့ဆိုရဘူးဆိုတော့အဲ့ဒါကပြရမယ်အဲ့ဒါလည်းတော့ဘယ်နဲ့ရှိတာလဲ။အားရှိတာကမှဘယ်လိုဆိုလို့လဲ။ဘယ်လိုခါရလို့လဲဆိုတော့သိတယ်နော်လား။အဲဒီလိုဘယ်မှာလဲ။ခဏနဲ့နည်းဆိုလို့ပဲ။ဘယ်မှမပြောရဘူး။အားနိုင်ကြလို့ဆိုတမာတိရှိတယ်။ဘယ်လိုလဲ။အဲ့ဒါသမာဓိတို့ဒီပါလို့ဆိုဘုရား
မာဓိကြည့်ပြီးတော့ဒါဖြစ်တယ်သမာဓိတဲ့လက်ပေါ်ကံကံမှာဒီဒါကြည့်ရတယ်သမာဓိတဲ့လက်ပေါ်ကံကံမှာဒီသမာဓိတဲ့ကြည့်ပြီးတဲ့ပုဂ္ဂိုလ်ကဒီတိုင်းဘက်ကခန္ဓာရဲ့ဘာဖြစ်နေလဲဆိုတော့မှန်တရားတယ်သမာဓိသိသိနေတာနဲ့သိနေတာနဲ့တော့ဒီလိုလေးတဲ့ခန္ဓာရဲ့အဖြစ်နေတယ်သိဒီလိုလေးခန္ဓာရဲ့ဘာဖြစ်နေလဲဆိုတော့သိချာကြည့်တာဒါကြောင့်လည်းဝေဒနာတွေဒီမှာခန္ဓာရဲ့အနိစ္စတွေရှိတာတယ်ဖြစ်ပြနေတာတွေရှိရတယ်ဒါကလည်းမသိသေးတာလည်းမဆိုတော့တက္ကသံတော်လားဒါလည်းမာရဒါလည်းမပြောင်းနိုင်တယ်သမာဓိမပြောင်းနိုင်တယ်သမာဓိဘာဖြစ်နေလဲဆိုတော့ဒါကသမာဓိဝါဒဝါဒမာဓိကြားရကြားရရှိတယ်။အမှန်တမ်းသိစံတာဆိုတော့ကြားရမှန်းပြီးတော့နာမည်ပြီးတော့သိတယ်ပေါ်မှန်းပြီးတော့အတက်တစ်ခုပြလာရင်ပြလာရင်ဒါသိတယ်ဒါရှိမှပြီ။သမာဓိကြည့်လို့ရှိရင်သိတာဘူး။သမာဓိကဒီတဲ့ပုဂ္ဂိုလ်ကလက်တော်ကံခန္ဓာရဲ့နဲ့ဒါပြည့်တယ်လို့ဟုတ်မှန်တဲ့အတိုင်းသဘောနာကြည့်သမာဓိကြည့်လို့ရှိရင်ဒါဘူးလေဒီလိုတော့ခန္ဓာရဲ့ဒါပြည့်တယ်ဒါပုံပြတာဒါပါကြသမာဓိကြည့်ရင်ခန္ဓာရဲ့ဒါပြည့်တယ်ဆိုတာဒီပဲသင်အောင်လို့တဲ့ဒီလိုလေအဲဒီကြည့်တယ်ပါကြဒီလိုတဲ့ဒီလိုလေစနေပြန်တယ်ပြောရတာလည်းပြောတယ်ဖြစ်တယ်ဆိုတာလေဒီမှာလည်းခန္ဓာရဲ့မှာဒါလိုဖြစ်တယ်ဆိုတာဒါကြောင့်ခန္ဓာမှာဖြစ်တယ်နေတာကိုဒါလိုမျိုးပုံမှန်တွေ့တာနားလည်ပါအဲဒီဒီကလည်းပြောတယ်ခန္ဓာရဲ့ဘာဖြစ်နေလဲအကုန်သိတယ်လည်းမသိတာနဲ့ဆိုတော့ရတယ်အဲဒီလိုလည်းရှိတဲ့ခန္ဓာရဲ့ခန္ဓာရဲ့မှာဒီကတည်းကသာနာတာဆက်ပြီးနိုင်ငံလေးဘူးလို့ဒါလို့ဆိုရင်ဟာဓမ္မရည်စံပြစံနဲ့ဒါလည်းပြတယ်ဓမ္မရည်စံပြီးတော့ဆောင်းလာဟာလို့ပြောတယ်ဒါလည်းဒီလိုမျိုးဆိုတော့ဆက်လာမှာပြတာငါမင်းတို့ဒီမှာမကြတာကမှမကြတာဒါလည်းမကြဘူးမကြဘူးအဲ့ဒါလည်းငါဆက်တယ်မှာပြီးရင်းနေတယ်ဆိုရင်ခန္ဓာရဲ့အဲ့ဒါတင်းနေတာလို့ပြောတယ်ဘယ်လိုပြောလဲဆက်လက်ပြရတယ်လို့ရှိတယ်နေနေတယ်သက်သက်ပြတာလည်းပြတာငါတို့ဒီကနေ့ဒီလိုဆိုလို့အဲ့ဒီကခန္ဓာရဲ့မှာနည်းနည်းလေးရတယ်အမှန်တရားရတယ်ဒီလိုရတယ်အလောကကိုယ်လိုပြောနေတယ်ဒါကကိုယ်လိုပြောနေတယ်ဟာဒါလိုပြောတယ်အဲ့ဒါကြောင့်ပြတာလို့အမှားလို့ဒါကအဲ့ဒါကြောင့်ဒီအဖြစ်ပြဟုတ်တယ်အမှန်တရားအဲ့ဒါရတယ်မလဲလို့ဒီမှာပြောတာအမှားလို့ပြောနေတယ်ဘာလို့ဒီလိုလဲဆိုရင်အဲ့ဒါကြည့်ကြတာလေအဲ့ဒါအများကြီးဆိုဆိုပြောတယ်ဘယ်ကဘာလို့ပြောကြလဲညာလေခိုင်းညာလေခန္ဓာကိုယ်ပဲခိုင်းအများကြီးဒီလိုပဲပြောကြတယ်အမှန်နာနေတယ်လို့ပြောတာအဲ့ဒီမှာသားလို့ပြောတယ်ခန္ဓာကိုယ်ပြန်တယ်ဒီညာနေပြောပြီးကြတာခန္ဓာကိုယ်အကျဉ်းချင်းရတယ်ကျန်ပြီးတယ်ဘယ်ပါလဲဘယ်လိုလဲပြောကြဘူးသမာဓိလုပ်ပြီးမှပညာလုပ်ရမယ်ဆိုတော့ပေါ်တာသမာဓိကနာမတာပညာနဲ့နာမတာပါ
ပြီးတော့ဝေဒနာလေးဖြစ်တဲ့ဖြစ်တယ်သင်ညာဆိုတော့မှတ်မှုလေးရှင်းကြတယ်သင်္ခါရဆိုတော့ဝေဒနာလေးသိတယ်သိကြတယ်သတိသိကြတယ်ဖြစ်တဲ့ဖြစ်တယ်သိတယ်ဒါလေးရှိတယ်သိကြများတာကိုယ်ကြောင့်ကိုသိတာလားဒီနိစ္စခန္ဓာကိုနိစ္စခန္ဓာကိုလို့သိနိစ္စခန္ဓာကိုနိစ္စခန္ဓာကိုလို့သိတယ်အလံဟုတ်တယ်ဆိုတော့ဒါနဲ့ဒါကဆင်းရဲကိုဆင်းရဲကိုရောဆင်းရဲကိုတာမများတာဒီဆင်းရဲမှာတယ်များတာနာမည်ကြည့်လို့ဒီမျိုးကြည့်လို့ဒီများလေးကအမှန်ရှိတယ်ဒီများလေးနေတယ်ဒီများလေးကြောင်တယ်ဒီများလေးကလည်းဒီများကျန်းတဲ့ဒီများဝက်ချာအဲ့ဒါကိုသူကြည့်ရှင်းနေတယ်အဲ့ဒီဆင်းရဲပါရကြဒါရလည်းလာလာအားလည်းလာလို့ရှိရင်ဆွဲလာတဲ့ဥပါဒမလိုက်ပါနဲ့ဆိုမရဘူးဥပါဒမလို့ဆိုရင်တန်လိုက်တာဒါနဲ့ရလို့ဆိုရင်ဘဝဥပ္ပိဝိဇ္ဇာမရဘူးဒါတော့ပုံနာဒါနဲ့ဒီဆင်းရဲအဆင်းရဲကိုအဆင်းရဲကိုရရဆင်းလို့ရှိရင်ဒါလည်းလက်ပါလိုက်တယ်ဘောကြောက်လက်ပါပြောလိုက်ရင်ဒါအဲ့ဒါရင်ဒီကံလာရင်ဒီဝိဇ္ဇာမရဘူးဒါကလည်းကြောင့်သူတို့ဓမ္မရင်းမရှိတော့ဖြစ်ပြမသိဘူးဒါလည်းလာပလိုက်တယ်ဒါကဖြစ်မှုပြမှုဖြစ်မှုပြမှုဘာလို့လဲမသိဘူးဓမ္မရင်းမရှိဘူးဒါကဖြစ်မှုပြမှုကိုမသိတဲ့ပုဂ္ဂိုလ်ကဒီဆင်းရဲဖြစ်မှုပြမှုမသိတဲ့ပုဂ္ဂိုလ်ကဓမ္မပုဂ္ဂိုလ်ကဒီကကြည့်ရတဲ့စာသဘောကျတယ်ဥပါဒံတန်သာတိကရမရဏမလာဘူးလားဒါကလည်းမရှိဘဲနဲ့ဒီတိုင်းနဲ့ရရတဲ့ဆန္ဒဒီတိုင်းနဲ့နေကြမယ်ဆိုရင်ဒီနေ့ဓမ္မဥပါဒံတန်သာတိကရမရဏနောက်လာတဲ့သာတိကရမရဏဘောင်ရေးကြတယ်မှာဒီကနေ့ဒါပြည့်တဲ့လာနေတယ်ဆိုရှမ်းပြည့်တဲ့လူတော်လာမှာအခုမှလည်းဒီနောက်လာပြေးရတာနဲ့ဒါဖြစ်လို့လာတယ်ဟဲ့ဒီကျန်တဲ့မှုကြောင့်မဟုတ်ပါလားနော်ဒါဒီကရမနာဆိုတော့ဘာဖြစ်လဲအဲ့ဒီဒုက္ခသစ္စာကိုသုံးလာတယ်ဒါပဲဓမ္မရင်းရှိတယ်ဒီသင်္ကြန်ကိုအစမ်းလေးသင်္ကြန်ကိုမသိရပါဘူးဒါရဆွဲလာလို့အားထုတ်တဲ့သတိကရမနာဒေဝီချမ်းနဲ့ရတယ်မရဘူးသဘောပါတကယ်ကဒီဖြစ်ပြမငြင်းပါလို့ဟုတ်တယ်မှာဖြစ်ပြီးပြတယ်ဆဲလို့ဖြစ်ပြမငြင်းပါလို့ဆိုတော့ဘယ်နဲ့ရှိကြအဲဒါလည်းရှိတဲ့ပုဂ္ဂိုလ်ကသူ့ဘယ်နဲ့ဆိုတာဖြစ်ပြနေတယ်ငြင်းလို့ရတယ်ဖြစ်ပြနေတဲ့ပုဂ္ဂိုလ်ကတော့ဖြစ်ပြနေတဲ့စိတ်နဲ့ဖြစ်ပြနေတဲ့ဉာဏ်နဲ့တွေ့ပြီးသားဘယ်မှာဘယ်မှာတော့ဆိုတော့ဒီမဲ့တော့ဖြစ်ဒီမဲ့တော့ဖြစ်အများကြီးရှိတဲ့ကောင်ကဖြစ်တယ်မတလားအများကြီးရှိတဲ့ကောင်ကဖြစ်တယ်မဲ့မလားဘူးအများကြီးရှိတဲ့ကောင်ကနာဝရတန်ဒီရမနာအများကြီးရှိတဲ့ကောင်ကဖြစ်တယ်နဲ့မဲ့ပြန်အများကြီးရှိတဲ့ကောင်ကဘာမှမဖြစ်တော့ဓမ္မရှိတယ်ဥပါဒာကာသတိကရမရဏစိတ်တယ်ဆိုတော့ပြောရတာတော့မင်းကြကြတရားလေးရှိပြီးကြတာစိတ်ထဲမှာပြောရှိတဲ့ပုဂ္ဂိုလ်ဟာဓမ္မတည်းချုပ်ပြီးတော့ဒါဓမ္မလေးရှိပြီးဟိုထဲမှာလည်းပြီးတယ်နော်ဓမ္မလေးရှိပြီးဟိုထဲမှာလည်းပြီးတဲ့ပုဂ္ဂိုလ်မို့ဟိုထဲမှာလည်းပြီးတယ်ဆိုတော့နာတယ်ဒါကြောင့်အကြမ်းကလည်းပြီးတော့ဆက်ဆက်ဘယ်ပုဂ္ဂိုလ်မှဒီမဲ့ရနိုင်တယ်ဓမ္မလေးရှိတဲ့ပုဂ္ဂိုလ်မှမရနိုင်တယ်ဆိုတာသဘောပါဒါကြောင့်
နာလေးခန္ဓာကိုယ်ရဲ့ပေါ်ပြီးကြတာမျိုးကတမာရီရှိတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာလေးကိုမတွေ့တော့ဖြစ်ဖြစ်ဆက်ဆက်မိစ္ဆာတော့ဒါတော့မိစ္ဆာတမာရီမရှိတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာကတွေ့တာပဲတဏှာဥပါဒံကံနဲ့လိုက်ဒါကဇာတိဝါဒကမလိုက်ဘူးဒါကဓမ္မရင်းရှိတဲ့ဘုံကိုဘုရားမှန်ကမသိဘူးဝေဒနာလေးဖြစ်တဲ့ကိုဖြစ်တဲ့ကိုသိတယ်မသိဘူးမသိတဲ့အခါကျတော့ဘာလဲလဲဓမ္မရင်းကံနဲ့တဲ့ဇာတိဝါဒမှာနောက်ရပြီးဆက်ပြအဲ့ဒါကနောက်ရသူတောင်းမှဆက်တာမတောင်းနဲ့ဆက်နေတာမတောင်းနဲ့ဆက်နေတာတဲ့အတောင်းနဲ့ဆက်နေတဲ့ကိုဘာလဲရှိတယ်ဆိုတော့ဒီဘက်ကတစ်ခုနောက်ရတယ်ဒီလိုမသိကြဘူးဘက်ကတစ်ခုလာမလားဘူးလားဒါတန်ត្រာဝင်နေကြတန်ត្រာရှိတော့ဘောပါကြဒါရှိတယ်တန်ត្រာရှိတယ်ဒါဓမ္မရိပညာရှိဓမ္မရိမရှိတဲ့ပညာမရှိတဲ့ဘာဖြစ်တော့ငါဥပဒါကံရဲ့တန်ត្រာရှိတယ်တပည့်ကြအားတော့တန်ត្រာရှိတဲ့ပုဂ္ဂိုလ်များဘယ်နဲ့ကြောင့်ရှိပါလိမ့်မလဲလို့ပြောလို့ရှိရင်ဓမ္မရိမရှိဘဲကဘုဒ္ဓမှန်တယ်မသိဘူးဓမ္မရိမရှိဘဲကဘုဒ္ဓမှန်တယ်ဒီကကြောင့်ဒီကျင်တဲ့ဆယ်လမ်းတဲ့အာထုတဲ့ဒီတော့တန်ပိစ္ဆာကိုခါရအောင်ဓမ္မဝိပိစ္ဆာကိုခါရအောင်တန်ပိစ္ဆာကိုခါရအောင်မရှိရင်လည်းရှိနေတယ်မရှိဘူးတဲ့ဒီလိုမျိုးကြီးရည်ရဒီလိုမျိုးနားနေရတဲ့သေလိချမ်းနဲ့မရှိဘူးလို့ပြောတယ်တပည့်ကြောင့်တပည့်တိကျတယ်။ဘာမှတိကျတယ်တိကျတယ်လားသိနာကဥပါဒနာနာသိနာကဥပါဒနာတက်တက်လာဆိုတော့သိနာကပါသိနာပါဒီသနာဥပါဒနာကအားထုတ်ဒီကံကနေမရှိဘူးလို့ဆိုတိကျတယ်။ဘောပါတက်ကြတယ်။အဲဒါကဘာလို့ရှိတဲ့ပုဂ္ဂိုလ်မှာဘုရားမှန်ကသိတဲ့ပုဂ္ဂိုလ်မှာမရှိဘူးလို့ပြောလက်မှာနည်းနည်းဒီဘောကဒီတော့ဆက်ဘယ်မှာကျတော့ဘယ်နဲ့တာဝန်ရတဲ့ဆိုတော့ဒီလိုတာဝန်ချက်နေတယ်ဆိုတော့ဆက်နေအဲဒီကသူ့ရဲ့နေရာနဲ့ဒီလိုဖြစ်တာသူကတော့သူ့ရဲ့နေရာကိုသူ့ရှင်နေလာတယ်ဒါရှိနေတယ်နေရာကြီးလိုက်အပြည့်တန်တယ်ရှိအဲဒီကမိုးရမတ်တယ်ရှင်နေဥခါနေပြီဒီလိုင်းကိုပြန်မပြတ်နိုင်ဘူးဒီလိုလည်းမပြတ်နိုင်ဘူးဘုရားကဒီစံဒီတဲ့ဆင်ယူတွေပြောတော့မယ်ဆိုပြီးအမှတ်လို့မှပြောတာတော့တယ်။ဒါမှမဟုတ်တော့ပြတ်သွားတယ်။ဒါဖြစ်ဒီလိုမျိုးဒါဖြစ်နေတာလို့သူတို့ကသူတို့ဒါဖြစ်နေတာလို့လည်းမပြောဖြစ်နေတယ်။နည်းနည်းကဒါနဲ့ဒီလိုမျိုးလည်းအခုပါဆက်တယ်ဆိုတော့သိရလားမသိဘူး။ဉာဏ်သာတာရှိတယ်။ဒါလည်းဒီလိုမျိုးလည်းအခုလိုခေါ်ကြည့်တယ်။တန်ဖိုးတော့နေတာပဲ။ဒီလိုမျိုးလည်းဖြစ်လာတယ်မရှိဘူးလို့ပြောတာ။ဒီမှာလည်းနော်။အဲဒါကအခုမင်းတို့ရှင်နေတယ်မကြမ်းပါဘူးလား။ရှင်ပါဘူးမကြမ်းဘူးကြတယ်ဘုရားနဲ့ဆံကုန်ကြတယ်အခုမရှိဘူးလို့အခုရတယ်မရှိဘူးလို့ဆံကြတယ်ဒါသိတာကြတော့မမရရရမရဟောရတာဆံတယ်မရရလည်းဆံတယ်ဘယ်လိုလဲကြည့်တယ်ဆံမမရနေကြတယ်နောက်ပေါ်တိုင်းဆံတယ်တော့ဒါလည်းမလို့ဒီလိုအဲ့ဒါကိုခံရဘူးရောက်လာတဲ့ကြရတာနဲ့အဲဒီမရှိဘူးလို့ပြောတာမရှိဘူးလို့ပြောတာရောက်လာတဲ့တာကိုအဲ့ဒါလည်းဒီနေ့ဒါနဲ့ရှင်မကတဲ့မရှိဘူးလို့ဘယ်လောက်မှဖြစ်တော့ဘူးဒီလိုမျိုးကြီးတဲ့မရှိဘူးလို့မေးကြည့်တာဆန္ဒကမပြောမှာလည်းဘုရားကဆန္ဒဥစ္စာဒီရှင်မကဒီမဆန်းဘူး
လို့ဆင်းနေတယ်မပြောတော့ဘာလို့ပြောရမလဲမရှိဘူးလို့ဆင်းတယ်လို့ပြောတယ်ဆင်းနေရမပေါ်ဘူးလားမရှိဘူးလို့ဆင်းတာပဲဆင်းတဲ့လက်ဆောင်ပြောတော့မှသူ့ရဲ့ကြားကိုစားတယ်လို့ပြောတယ်သူကကျလို့ပြောဆင်းတဲ့လက်ဆောင်ပြောတော့ဝိရတဲ့မရှိဘူးလို့သူကပြေးတယ်လို့ပြောတာဘောပါဆင်းနေအဲ့ဒီကမှဆင်းနေတယ်နားတော့နေနေနဲ့အလုံးကြီးနဲ့မပြတ်ဒီကပြောလိုက်တာကတော့ဆံဟောပါဒီမှာဒီလိုလိုကိုနာရီစံကြောင်းပြောတာတော့ဒီလိုပုံမျိုးကိုတောက်တော့ပြန်လို့ရတယ်ဒါကမှသိနေတယ်ဒီလည်းမရှိရအဲ့ဒါကနေတော့ကြာအဲ့ဒါဆံတော့ကြာအဲ့ဒါလည်းကိုကြတယ်မယ်ဘယ်ရောက်အောင်ပြောနေတယ်ဒါကမှဆံတယ်ဒီတိုင်တယ်ဒါလည်းဆံတယ်ဆံတယ်လက်တင်တွေရတယ်လက်တင်တွေနဲ့ဆံတယ်ဒီကိုကြမ်းကြည့်နိုင်တယ်အကုန်မဲ့တယ်ဝိဇ္ဇာဟုတ်တယ်လောင်းရလို့လောင်းပြန်ကြရမယ်ရှိကြရလားလောင်းရည်ရတယ်ဒါအောင်ဘယ်လိုလဲရသလဲဒီမှာဥစ္စာကလည်းကိုယ်ကိုယ်တော့ဘယ်လိုလာလဲသက္ကမဆံပြလာတယ်သက္ကမဆံပြလာတယ်လူကြီးတယ်ဟုတ်လားဘယ်လိုကြံကြရလဲဘယ်လိုကိုယ်ကိုယ်ရနေတယ်မဟုတ်ဘူးအဲ့ဒါလည်းအောင်ဘူးပြောကြဘူးအဲ့ဒီမကူပြောပြောနေတယ်ဆိုတော့လည်းရှင်းနေတာအဲ့ဒါဘယ်လိုလဲကျမပါလေဆိုရင်လည်းဒါသိယုံကြည်ရှိတယ်ဟုတ်ပါဒီကတည်းကလည်းဒီကဆိုရင်လည်းပူတော်ရရတယ်ဟုတ်လားဒါလည်းမရတဲ့ဆိုတော့ဟိုအပန်းကျင်းမှန်ပြန်လည်းရတယ်ရရတယ်ဒီလိုမျိုးကိုလမ်းတာတောင်းမပြေလမ်းခင်တောင်းမှနေရခင်ရတယ်ဟုတ်လားနေရခင်ရတာပဲငါတို့ရဲ့နေရာကြောင့်ဘုရားနေရာကျနေရခင်ရတာပဲဘာမှမကားလို့ပဲဆိုအဲ့ဒါတော့သက်သာကြရည်ပဲဒီလိုကမဟုတ်ပါဘူးဆိုတာမှတ်ထားအဲ့ဒါကြောင့်ဘုရားကြောင့်ပြေးသွားတော့တဲ့နေ့ဒီစံရကမရှိဖို့ပြရတယ်ဆိုတော့ဒီလိုရခေါ်နေတာအကုန်မှန်းနေတယ်မှန်းနေတယ်ဒါဖြင့်တို့မင်းရလို့ပါလာတယ်ဖြစ်ချင်လို့ဖြစ်နေတယ်ဒါကြောင့်ဒီစားတယ်ဆန်းစစ်တဲ့ကိုဉာဏ်ရှိဝေနာချက်ရဲ့ကျေကငါဥပဒါကမရှိဘူးလို့ဖြစ်သေးရဲ့အရေးလို့ဆိုတော့ခန္ဓာကနောက်ခန္ဓာလာတာဆိုတာနောက်ခန္ဓာတည်းဆိုတာငါကသူတို့မရှိရင်မရှိဘူးလို့လည်းဖြစ်ဘူးဒါမှမရှိဘူးမရဲတော့ဘာမှဖြစ်နိုင်လို့ဆိုတာမတွေ့ကြဘူးအဲ့ဒါမရှိဘူးလို့ဖြစ်တဲ့စိတ်ဒါမှဖြစ်တဲ့စိတ်မရဲတော့မဖြစ်တဲ့စိတ်ရတယ်ဒါကြတယ်အနာဂတ်စိတ်ရှိတဲ့မဲ့တဲ့မနဲ့ပါစိတ်ကိုယ်စားရတာရှိတယ်အဲ့ဒါနေရတယ်မရှိတော့ဘူးဆိုတော့အဝိညာဉ်လည်းဖြစ်ဖြစ်ရှိတယ်စိတ်လားဒီလိုဆိုရတဲ့မတ်ချက်သွားတော့ဓမ္မချုပ်ဥပါဒံချုပ်ကံချုပ်မရှိဘူးလို့ကံချုပ်ဒါကချုပ်ချုပ်တယ်ဆိုရင်မဖြစ်တာဆိုတာသင်္ကဒါကတော့တယ်ပြန်အားလို့ဆိုတာဒါလေးကိုလည်းလည်းလည်းဒီလိုဆိုရင်မတ်ချက်အားလို့ဆိုဒီမှာကလေးကဒီကမတ်တယ်ပြီးတော့သူတို့ကြည့်တဲ့လက်ဖို့ကမတ်ချက်ဘာမှဆက်လာဘာမှဆက်လာလို့ရှိရင်ဒီဘက်ကမရှိဘူးလို့တန်းလို့ဟုတ်လားမရတော့ကြီးလို့ဆက်နေရဆက်လာမဆက်နိုင်တာသူကတို့ကိုကူညီတာသူကတော့ဒုက္ခသိမ်းတယ်လားမဆက်နိုင်ဘူးအဲ့ဒါဒုက္ခသိမ်းတဲ့တရားကိုရှင်းရှင်းနဲ့လောက်တာနဲ့ဆိုစိတ်မမိုးကြအနာရောဒီနာရပတ်မှာဒေသသိနေတာလေမတော့တဲ့နည်းလုံးတော့မစနိုင်ဘူးအဲ့ဒါကမတော့တဲ့နည်းကိုပဲဆက်ရှင်နေလိုက်ရအကြောင်းများလို့မသိတဲ့တက်ကိုယ်တွေအားကိုလွယ်ကုန်ရတယ်ဒါကခဏအားကိုနေကြတယ်ငွေအားကိုနေကြတယ်ဆေးအားကိုနေကြတယ်မဟုတ်ဘူးဒါတွေကဒီတန်းပြအောင်တန်းမပြအောင်မတန်းနိုင်
လည်းမကောင်းမကောင်းနိုင်ဘူးနည်းအားကိုးနေတာကအားကိုးလို့ရှိဘုရားအားကိုးလို့ရှိအားကိုးလို့ပြောဟိုမှာဒီနေ့ဒီတက္ကနာဝိနည်းကဒီနေ့ကတမာရကနာဆိုတော့အားကိုးရင်ပြောတယ်ဒါပဲခံဆက်ရချက်နေကြမှာဘူးနေကြရတဲ့အခါကျတော့အားကိုးရောပါတော့ဆိုတော့ငိုလုံးမနာဘူးအဲ့ဒါအားကိုးကြလို့ရှင်ငိုချင်လို့ရမှာပါအဲ့ဒါလည်းကြာကိုယ်ရှင်ရကြတဲ့ဒေသတွေသင်္ခါကြံလို့သူတယ်မှန်ပါမလို့ကြမှာလို့ဆိုတော့အဲ့ဒါအားကောင်းတယ်ကြာတော့ဆင်းပြီးအားကိုးထားရတာအားကိုးဝမ်းတာအားကိုးလို့ရှင်ဒုက္ခငိုချင်လို့ရမှာငိုချင်လို့တော်တော်ရှင်ဟုတ်လားမဆက်ရဘူးလားဒါကြောင့်ဘယ်လိုအားကိုးရမလဲဆိုတော့ဘယ်နဲ့ပြောလို့ဒီမဲ့ဒါပဲကဒီလိုဆိုတဲ့မဲ့ကိုဒါအားကိုးအစ်ကိုပြပေးတာပဲဘုရားကိုအစ်ကလည်းဘယ်လိုမှရမှာလဲလို့မေးတယ်ဆိုတော့ဓမ္မရုပ်ရှိပြီးတော့တည်ကြည်တဲ့ပုဂ္ဂိုလ်မှာနာဒီပညာလားဓမ္မရုပ်ရှိပြီးတော့တည်ကြည်တဲ့ပုဂ္ဂိုလ်မှာဒီမတ်ပညာလားမတ်ပညာမတ်ညာလားလို့ဒါမှလာမှာတော့နမလို့ဆိုလာကြကြောင်းနေရရှင်းနေနော်